Podcast Channel ဆက်ဖက်သူရရတဲ့ကိုကြည့်ရှုနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ပရိသတ်များအတွက်တင်ဆက်ပေးနေကြအစီအစဉ်တစ်ခုဖြစ်တဲ့မင်္ဂလာပါအစီအစဉ်ကိုတင်ဆက်ပေးရမှာပဲဖြစ်ပါတယ်ဒီအစီအစဉ်မှာဆိုရင်တော့ပရိသတ်တွေအတွက်စိတ်ဝင်စားဖွယ်ရတဲ့ဘူတုဒ္ဒရဖွယ်ရတဲ့တင်တွေကိုနေ့စဉ်ထုတ်တင်စာတွေကနေကောက်နှုတ်တင်ဆက်ပေးနေရပဲဖြစ်ပါတယ်ရှင်ဒီနေ့မင်္ဂလာပါစီစဉ်မှာပရိသတ်တွေအတွက်ပြောပြပေးဖို့ရွေးချယ်ထားတဲ့သတင်းတွေကမှပထမဆုံးပြောပြပေးခြင်းတဲ့သတင်းလေးကတော့မြမအလင်းသတင်းစာမှာပါဝင်တဲ့စိုက်ပျိုးရေးတက္ကသိုလ်၌တင်ယွန်းညွန်တဲ့အစ်စ်မြင့်တင်ရေးဆွေးနွေးဆိုတဲ့သတင်းပဲဖြစ်ပါတယ်ရှင်။ရှင်းစင်းစိုက်ပျိုးရေးတက္ကသိုလ်မှာစိုက်ပျိုးရေးပွဲရများအသင်းမှကြီးမှုပြီးတော့နှစ်ပတ်လည်အစည်းအဝေးနဲ့တင်ယွန်းညွန်တဲ့အစ်စ်မြင့်တင်ရေးဆွေးနွေးပွဲကိုရေးစင်းစိုက်ပျိုးရေးတက္ကသိုလ်စုဝေးခန်းမှမှဇန်နဝါရီလတတိယပတ်ကကျင်းပပါတယ်။ခန္ဓာမှာစိုက်ပျိုးရေးတက္ကသိုလ်ပါမောက္ခကျုပ်ဒေါက်တာမျိုးကျွဲအငိမ့်စားပါမောက္ခကျုပ်ဒေါက်တာကျော်တန်းညွှန်ကြားရေးမှူးကျုပ်ဒေါက်တာရဲတင့်ထွန်းအငိမ့်စားကတော့ခန်ဆရာကြီးဆရာမကြီးများပါမောက္ခများဆရာဆရာမများစိုက်ပျိုးရေးဘွဲ့ရများကျောင်းသားကျောင်းသူများတက်ရောက်ခဲ့ကြပါသည်ခန္ဓာမှာပါမောက္ခကျုပ်ဒေါက်တာမျိုးကျွဲကအမှားစကားပြောကြပြီးတော့စိုက်ပျိုးရေးတက္ကသိုလ်ဘွဲ့ရများအသင်းဝင်ကများကိုပေးအပ်ခဲ့ပြီးတော့ရန်ကုန်ရုံးခွဲရဲ့လှုပ်ရှားမှုအခြေအနေနဲ့လက်ရှိအသင်းအခြေအနေများရှေ့လုံငန်းအစီအစဉ်များကိုတင်ပြဆွေးနွေးပြီးအလုံးမှုဆောင်ကော်မတီဝင်များအတီးပြုဖွဲ့စည်းခြင်းများကိုပြုလုပ်ခဲ့ကြပါသည်။အဲဒီနောက်တင်ယွန်းညွန်းနဲ့အစစ်မြင့်တင်ရေးဆွေးနွေးပွဲကိုရင်းနှီးနှစ်နှစ်ပိုင်းကကျင်းပခဲ့ပြီးတော့နေပယ်ပေါင်းစုံမှအသိပညာရှင်အတတ်ပညာရှင်များကရေးစင်းစိုက်ပျိုးရေးတက္ကသိုလ်ဘွဲ့ချုပ်တင်တဲ့များရဲ့တင်ယွန်းညွန်းတဲ့အစစ်မြင့်တင်ရေးအတွက်ဝိုင်းဝန်းဆွေးနွေးပေးခဲ့ကြတယ်လို့သိရပါပါရှင်။ဆက်လက်ပြောပြပေးချင်တာကတော့ပြည်မြမာသတင်းစာမှာပါဝင်တဲ့နိုဘယ်မြန်မာကလေးစာပေပွဲတော်2016ကို3ရက်ကျင်းပခဲ့ဆိုတဲ့သတင်းပဲဖြစ်ပါရဲ့ရှင်ကလေးစာပေဖွံ့ဖြိုးတိုးတက်ရေးကောင်စင်ဖြင့်ဒုတိယအကြိမ်ကျင်းပခဲ့တဲ့နိုဘယ်မြန်မာကလေးစာပေပွဲတော်2016အစီအစဉ်ကိုရန်ကုန်မြို့ရှင်စော့ဘူးလမ်းမှာရှိတဲ့မြန်မာ event pack မှာစီကားတိုက်မြိုက်စွာကျင်းပခဲ့ပါရယ်။ဆိုပါပွဲတော်မှာစာပေနဲ့ပတ်သက်တဲ့အစီအစဉ်တွေကိုနိုင်ငံတကာ၌ပြုလုပ်တဲ့ပွဲတော်များအတိုင်းစာအုပ်အရောင်းပွဲ၊စာတန်းဖတ်ပွဲ၊စာအုပ်စာပေပြပွဲစသဖြင့်အမျိုးသားစုံလင်စွာပြသရောင်းချခဲ့ကြတယ်လို့လည်းသိရပါရယ်။ညနေပိုင်းဖြောပြေးအစီအစဉ်ဒီမှာတော့ဆရာကြီးမင်းသူဝင်ရဲ့ဝတ္ထုကိုဆရာကြီးဆရာချစ်ဦးညိုဇညွန်ရေးသားပြီးရိုက်တာနန်းဝင်းစီစဉ်တင်ဆက်တဲ့ဗာကြီးအောင်ညားရဲ့ပြဆက်ကိုဆရာကြီးဆရာများကဗျာဆရာများကာတွန်းဆရာများကပါဝင်တင်ဆက်ဖြောပြေးခဲ့ကြပါတယ်ရှင်ဒါအပြင်ဒရိုက်တာမြတ်ခိုင်စီစဉ်ပြီးတွဲဖက်ဒရိုက်တာမောင်ပြေဝပန်းဝေသည်ဇညွန်အကယ်ဒမီမြင့်ဦးဦးမြင့်တို့စီစဉ်တင်ဆက်တဲ့ Satrit Music Day တရုတ်ဖို့အစီအစဉ်တွေကိုလည်းတင်ဆက်ခဲ့ရာရင်းအစီအစဉ်မှာဆိုရင်စာရေးဆရာတွေစာနယ်ဇင်းဆရာတွေကပါဝင်တင်ဆက်ဖျော်ဖြေခဲ့ကြရဖြစ်ပါတယ်။ယခုကျင်းပတဲ့နိုဘယ်မြန်မာကလေးစာပေပွဲတော်2016ဟာဒုတိယအကြိမ်ကျင်းပတာဖြစ်ပြီးရော2015ခုနှစ်မှာစာပေနှင့်ညီငယ်ရေးခေါင်းစဉ်ဖြင့်ရန်ကုန်မြို့မြို့မကျောင်းလမ်းမှာရှိတဲ့အမျိုးသားစေယုံကြီးမှာကျင်းပခဲ့တယ်လို့လည်းသိရပါတယ်ရှင်။နောက်ထပ်ပြောပြပေးချင်တာကတော့ Democracy Today သတင်းစာမှာပါဝင်တဲ့ကွန်ပျူတာနဲ့ဆက်ဆက်ဘာသာရဲ့ပွဲရရှိသူများအတွက်အချိန်ပိုင်းပွဲလွန်ဒီပလိုမာသင်တန်းနှစ်ခုဖွင့်ပြီးဆိုတဲ့သတင်းပဲဖြစ်ပါတယ်။သတင်းချက်လက်ဤပညာတက္ကသိုလ်ရန်ကုန်မှကွန်ပျူတာနှင့်ဆက်ဆက်ဘာသာရပ်ပွဲရရှိတဲ့သူတွေအတွက်အချိန်ပိုင်းပွဲလွန်ဒီပလိုမာသင်တန်းနှစ်ခုကိုဖွင့်လှစ်ပေးသွားမှာဖြစ်တယ်လို့သိရပါဗျ။တိပ္ပံနှင့်ဤပညာဝန်ကြီးဌာနစက်မှုဤပညာမြင့်တင်ရေးနှင့်ပူးပေါင်းဆောင်ရွက်ရေးဦးစီးဌာနသတင်းချက်လက်ဤပညာတက္ကသိုလ်မှ Postgraduate Diploma in Web Engineering Postgraduate Diploma in Network Engineering သင်တန်းနှစ်ခုကိုဖွင့်လှစ်သွားမှာဖြစ်ပြီးတော့ February 1ရက်နေ့ကစတင်ပြီးသင်တန်းတက်ရောက်ရမှာဖြစ်တယ်လို့သတင်းချက်လက်ဤပညာတက္ကသိုလ်ရန်ကုန်မှသိရပါဗျ။တရားလိုရသူတွေအနေနဲ့ကတော့တင်းနှန်းဝင်ခွင့်အလျှောက်လာတွေကိုသတင်းချက်လက်ဤပညာတက္ကသိုလ်မှာယခုလ22ရက်နေ့မှာနောက်ဆုံးထားလျှောက်ထားရမှာဖြစ်ပြီးတော့တင်းနှန်းဝင်ခွင့်အတွက်အင်္ဂလိပ်ဘာသာနဲ့သဆိုင်ရာဘာသာရပ်တွေကိုအွန်လိုင်းဖြည့်ဖြည့်ဆိုရမှာဖြစ်ကြောင်းဝင်ခွင့်အောင်မြင်တဲ့သူတွေကိုယခုလ29ရက်နေ့မှာကြေညာပေးသွားမှာဖြစ်တယ်လို့သိရပါတယ်Postgraduate Diploma in Web Engineering တင်နာဆိုရင်42ပတ်အကြာတက်ရောက်ရမှာဖြစ်ပြီးတော့တင်နာသား30ဦးလက်ခံသွားမှာဖြစ်တယ်လို့ Postgraduate Diploma in Network Engineering တင်နာကတော့42ပတ်ကြာတက်ရောက်ရမှာဖြစ်ပြီးတင်နာသား20ဦးလက်ခံသွားမှာဖြစ်တယ်လို့သိရပါတယ်။အင်ဂျင်နီယာချိန်တွေကတော့တင်းနလာနေကနေတောက်ကြနေအထိကိုညနေ3:00နဲ့5:00အထိတင်ကြားပေးသွားမှာဖြစ်ပြီးတော့အလုပ်ခွင့်အကျိုးကာလဖြစ်တဲ့2016ခုနှစ်အောက်တိုဘာလမှဒီဇင်ဘာလများအထွတ်မှာအချိန်ပြည့်လောက်ကနိုင်တော့သူများဖြစ်ရန်လိုအပ်တယ်လို့တင်ချက်လက်ဤပညာတက္ကသိုလ်ရဲ့ထုတ်ပြန်ချက်အရသိရပါတယ်ရှင်။နောက်ထပ်ပြောပြပေးချင်တာကတော့ The Voice သတင်းစာမှာပါဝင်တဲ့ကုံဝင်ဆောင်ချိန်ငါးမြမြစား၃ချံဖြင့်မွေးလာမိကလေးအုံနောက်ကောင်းစေနိုင်ဟုဆိုတဲ့သတင်းပဲဖြစ်ပါတယ်ရှင်။
ကိုဝင်ဆောင်မိခင်တူအားဆိုရင်တပတ်လျင်၃ချိန်ကငါးကိုဝါလန်စွာစားသုံးပေးခြင်းဖြင့်မွေးလာမဲ့ကလေးငယ်ဟာအုံနောက်ကောင်းလာနိုင်စေကြောင်းကိုစပိန်နိုင်ငံဘာစီလိုနာရှိပတ်ဝန်းကျင်နှင့်ကူးစက်ရောဂါသုတေသနဌာနမှအဖွဲ့ကောင်းဆောင်ဂျော်ဒီဂျူဗတ်ရဲ့ပြောကြားချက်ကိုရော်တာသတင်းဌာနမှဖော်ပြထားတာလည်းဖြစ်ပါတယ်။သူတဲ့တရားဆိုရင်ကိုဝင်ဆောင်ကျင်းကနေပြီးတော့အသက်၅နှစ်သားအထိကိုမိခင်နဲ့ကလေးပေါင်း၂000ကိုလေးလာစမ်းစစ်ခဲ့ပြီးတော့ကိုဝင်ဆောင်ကျင်းကစားသုံးခဲ့တဲ့မိခင်တွေကမွေးလာတဲ့ကလေးတွေဟာအခြားကလေးတွေထက်အုံနောက်ပိုကောင်းတာကိုတွေ့ရှိခဲ့ရတယ်လို့သိရပါဗျ။မိခင်လောင်းတွေဟာကလေးကိုဝင်ဆောင်ကျင်းပထမရက်တစ်ပတ်ကလေးက၅ကိုပြန်မြတ်600ဂရမ်သို့မဟုတ်21အောင်စခန့်စားသုံးသင့်ပြီးတော့ပင်လယ်ငါးတွေဟာဆိုရင်ကလေးအုံနောက်ဖွံ့ဖြိုးဖို့အကောင်းဆုံးဖြစ်ပါတယ်။သို့တော့ပြားသားစိတ်တင်နေတဲ့ရေထဲမှာပောက်ဖွားလာတဲ့ငါးတွေကိုစားသုံးခြင်းမပြုမိရင်တတိထားတဲ့နယ်လို့ဂျော်ဒီကပြောကြားခဲ့ပါတယ်။ American စားစာနဲ့ဆေးဝါးဌာန FDA ကလည်း2014ခုနှစ်ကတည်းကကိုဝင်ဆောင်မိခင်လောင်းတွေကိုတစ်ပတ်လျင်ငါး12အောင်စခန့်စားသုံးတယ်လို့တိုက်တွန်းနှိုးဆော်ထားပါတယ်။အမျိုးသမီးများဟာငါးစားသုံးခြင်းဖြင့်ကိုဝင်ရရင်လွယ်ကူကြောင်းရှေးခေတ်ကတည်းကယုံကြည်ကြပြီးတော့ဒီငါးဟာတတိသားဖွံ့ဖြိုးမှုကိုလည်းအထောက်အကူပြုနိုင်တယ်လို့လည်းယူဆခဲ့ကြပါတယ်။ပညာရှင်တွေကပြားစိတ်တွေများနိုင်တဲ့ငခုငမဲငမွေတို့နဲ့အကြီးစားငါးတွေကိုစားသုံးရန်မတင်ကြောင်းငါးသေးလေးများနဲ့အစီများတဲ့ငါးတွေကိုရွေးချယ်စားသုံးတဲ့ကြောင်းဒေါက်တာအက်ရှ်လီရိုမန်ကပြောကြားခဲ့ရတယ်ဖြစ်ပါတယ်ရှင်ဆလာပြပြပေးစင်တာကတော့စံတော်ချိန်သတင်းစာမှာပါဝင်တဲ့ဒသမအကျိန်ထွန်ဖောင်ဒေးရှင်းစပ်ပေးစုချီးမြှင့်ပွဲဇန်နဝါရီ23ရက်နေ့တွင်ခန္ဓာကျင်းပမည်ဆိုတဲ့သတင်းပဲဖြစ်ပါတယ်ဒသမအကျိန်ထွန်ဖောင်ဒေးရှင်းစပ်ပေးစုတွေကိုထုတ်ပြန်ကြေညာခဲ့ပြီးဖြစ်ရာ2015ခုနှစ်ထွန်ဖောင်ဒေးရှင်းစပ်ပေးစုတွေမှာတသက်တာစပ်ပေးစု3စုမြန်မာစာအုပ်စု10စုအင်္ဂလိပ်စာအုပ်စု2စုမြန်မာစာမူစု6စုအင်္ဂလိပ်စာမူစု2စုစုစုပေါင်း22စုဖြစ်ပါတယ်2015ခုနှစ်ထွန်ဖောင်ဒေးရှင်းတသက်တာစာပေးစုရှင်များအဖြစ်စာရေးဆရာကြီးဦးမြင့်ကြီးစာရေးဆရာကြီးဦးတင်ခါနဲ့စာရေးဆရာကြီးဦးဆန်လွင်တို့ကိုရွေးချယ်ချီးမြှင့်ခဲ့ပါတယ်။ဒသမအကျိန်များထွန်ဖောင်ဒေးရှင်းတသက်တာစာပေးစုအတွက်စုငွေ7,320,000နဲ့စာအုပ်စုအတွက်စုငွေ7,350,000တို့ကိုထွန်ဖောင်ဒေးရှင်းအမှတ်တရစိတ်ပါရွှေတရစိတ်ပူးတွဲချီးမြှင့်ပြီးစာမူစုအတွက်စုငွေ7,900,000ချီးမြှင့်ရန်စီစဉ်ထားပါတယ်။ဒသမအကျိန်ထွန်ဖောင်ဒေးရှင်းစပေးစုချီးမြှင့်ပွဲအခမ်းအနားကိုလာမယ့်ဇန်နဝါရီလ23ရက်နေ့စနေနေ့မွန်းလွဲတနာရီမှာမြန်မာနိုင်ငံဗန်များအသင်းအဆောက်အအုံအမှတ်1စီမံလမ်းတစ်ရန်ကင်းမြို့နယ်ရန်ကုန်မြို့မှာကျင်းပမှာဖြစ်ပြီးတော့ဆွေရရှိတဲ့သူတွေအားလုံးနဲ့ဖိတ်ကြားထားတဲ့သူတွေတက်ရောက်ဖို့ဖိတ်ကြားနှိုးဆော်ထားပါတယ်ရှင်ဒီနေ့မင်္ဂလာပါစီစဉ်မှာနောက်ဆုံးပြောပြပေးသွားမှာကတော့ The Voice သတင်းစာမှာပါဝင်တဲ့တာကေတာရှုကင်းသာပန်းညံရှိရေကစားဥယျာဉ်ကို February လတွင်ဖွင့်လှစ်မည်ဆိုတဲ့သတင်းပဲဖြစ်ပါတယ်ရှင်ရန်ကုန်မြို့တာကေတရှုကင်းသာပန်းခြံမှာရှေကစားဥယျာဉ်ဖွင့်လှစ်ရန်ပြင်ဆင်လျက်ရှိရာဖေဖော်ဝါရီလမှာဖွင့်လှစ်ရန်ရထားတယ်လို့ရန်ကုန်မြို့တော်စီမံတရားရေးကော်မတီပန်းဥယျာဉ်နှင့်အကစားကွင်းများဌာနမှအကြီးအကဲရရှိသူကပြောကြားခဲ့ပါတယ်။ရေများဖြင့်သာစော့ကစားရတဲ့ဥယျာဉ်ကို UMG မြန်မာကုမ္ပဏီကတည်ဆောက်နေရဖြစ်ပြီးတော့ Water Boom အမည်ဖြင့်ရေနှင့်ပတ်သက်တဲ့ကစားနည်းမျိုးစုံပါဝင်မဲ့ဥယျာဉ်ကိုဖွင့်လှစ်မှာဖြစ်တယ်လို့လည်း၎င်းကရှင်းပြခဲ့ပါတယ်။ရှေကစားဥယျာဉ်မှာ line to ရေကူးကန်ကလေးရေကူးကန်များနဲ့နိုင်ငံတကာအစ်စ်မီရေလွှာ short sea ကစားနည်းတွေဖြစ်တဲ့ python octopus speed slime တွေပါဝင်မှာဖြစ်ပြီးတော့ဥယျာဉ်အတွင်းကိုဝင်ကြီးကိုလည်းညှိနှိုင်းလျက်ရှိနေပြီးတော့ဝင်ကြီး7,000အထက်ကျတင်မှာဖြစ်တယ်လို့ UMG မြန်မာထံမှသိရပါတယ်။ water boom ကို facebook မှာတွေ့ကြတဲ့ကတော်တော်လေးစိတ်ဝင်စားနေပြီးတော့ကစားနည်းတွေကသိရသလောက်စိတ်ဝင်စားဖို့ကောင်းပါတယ်။ဒီစောက်ဖွဲ့မဲ့နေကလေးကသွားဖို့တငယ်ချင်းနေနဲ့လဲတိုင်ပင်ထားပါတယ်ဝင်ကြေးများမယ်လို့လဲကြားထားပါတယ်ဆိုပြီးတော့တောင်ကလာပါမြို့နယ်မှာနေထိုင်တဲ့တင်ချာဘာသာရဲ့ပထမနှစ်ចောင်းသားတဦးကပြောပြခဲ့ပါတယ်ရှင်ပရိသတ်များရှင်အခုဆိုရင်တော့ပရိသတ်များအတွက်အဆက်ဝင်စားဝယ်ရနဲ့ဘူဒ္ဓရဝယ်ရသတင်းတွေကိုမင်္ဂလာပါအစီအစဉ်ကနေတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ရှင်မင်္ဂလာပါအစီအစဉ်မှာသတင်းများကိုအသုံးပြုခွင့်ပေးခဲ့ပါတော့နေစဉ်ထုတ်သတင်းစာများကိုလည်းအထူးပင်ကျေးဇူးတင်ရှိပါတယ်ကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးလည်းကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာပြီးမင်္ဂလာရှိတဲ့နေ့ရက်တွေကိုပိုင်ဆိုင်နိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်